အားလုံးပဲမင်္ဂလာပါကျွန်တော်ဦးသက်မော်ဖိုတိုဂရာဖီကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ပြခြင်းတဲ့ tutorial လေးကတော့ကျွန်တော်တို့ Photoshop ကိုအသုံးပြုပြီးတော့ကျွန်တော်တို့ portrait ပုံတွေကိုskin retouch ပြုလုပ်တဲ့နေရာမှာကျွန်တော်တို့skin မှာအသားအရောင်ပေါ်မှာရှိတဲ့ blemishes အဖူတွေအပိန်တွေကျွန်တော်တို့ဝက်ချန်တွေmodel တွေရဲ့မျက်နှာပေါ်မှာရှိနေတဲ့အဖူအပိန်လေးတွေကိုဘယ်လိုကျွန်တော်တို့ remove ကျွန်တော်တို့ဘယ်လိုလုပ်မလဲကျွန်တော်ဘယ်လိုဖယ်ရှားပစ်မလဲဆိုတာကို Photoshop အသုံးပြုပြီးတော့ဘယ်လိုဆောင်ရွက်မလဲဆိုတာလေးကျွန်တော်ဒီနေ့ရှင်းလင်းတင်ပြချင်ပါတယ် Okay ကျွန်တော်တို့tutorial လေးကိုစလိုက်ကြရအောင်ကျွန်တော်လေ့လာထားရှိတဲ့Photoshop ရဲ့နည်းပညာတွေကိုအခမဲ့မြစ်တာဖြင့်ဝေမျှပေးလျက်ရှိပါတယ်လိုအပ်ချက်များရှိပါကကျွန်တော်ရဲ့အားနည်းချက်များဖြစ်ပါကြောင်းလည်းတင်ပြအပ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တို့ tutorial လေးစလိုက်ကြအောင်เนาะကျွန်တော်ဒီပုံလေးကိုဘယ်လိုလုပ်မလဲဆိုတာတင်ပြပေးပါမယ်โอเคဒီဟာကတော့ဒီ model ရဲ့မျက်နှာပေါ်မှာဒီလိုဝက်ချန်လေးတွေအပူလေးတွေအပိန်လေးတွေကျွန်တော်တို့ရှိနေတာဒါကမပြုတ်ပြင်ခင် before ပါဒါကတော့စောစောပြောတဲ့စောစောပြတဲ့ဝက်ချန်လေးတွေအပူအပိန်လေးတွေကိုဖယ်ရှားပြီးတဲ့ပုံဖြစ်ပါတယ်Okay Photoshop မှာကျွန်တော်တို့ဘယ်လိုအသုံးပြုပြီးတော့ပြုပြင်ကြမလဲဆိုတာကိုကျွန်တော်ဆက်လက်တင်ပြပါမယ် Okay ဒီမှာကျွန်တော်မပြုပြင်ရသေးတဲ့ပုံကိုကျွန်တော် Photoshop ထဲမှာဖွင့်ထားပါတယ်ပထမအဆင့်အနေနဲ့ကျွန်တော်တို့ဒီအပူတွေအပိန်တွေကိုဘယ်လိုပြုပြင်မလဲဆိုတဲ့နေရာမှာ Photoshop ကိုအသုံးပြုပြီးတော့ကျွန်တော်တို့နီလန်3မျိုးနဲ့ကျွန်တော်တို့ပြုပြင်နိုင်ပါတယ်ပထမတစ်ခုကတော့ပထမ tools တစ်ခုကတော့ဗာလဲဆိုတော့ spot healing brush tool ကိုအသုံးပြုပြီးတော့ပြုပြင်ခြင်းဖြစ်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့ healing brush tool ကိုအသုံးပြုပြီးတော့ပြုပြင်ခြင်းဖြစ်ပါတယ်တတိယတစ်ခုကတော့ကျွန်တော်တို့က patch tool ကိုအသုံးပြုပြီးတော့ဒီအဖူအပိန်လေးတွေကိုဘယ်လိုပြုပြင်မယ်ဘယ်လိုဖျောက်ပစ်မယ်ဆိုတာကိုကျွန်တော်တင်ပြမှာဖြစ်ပါတယ် Okay ပထမဆုံးအနေနဲ့ကျွန်တော်တို့ spot healing brush tool ကိုဘယ်လိုသုံးသလဲဆိုတာလေးကျွန်တော်တင်ပြပေးပါမယ်ပထမ step 1အနေနဲ့ကျွန်တော်ဒီ background layer ကိုကျွန်တော်တို့ layer တစ်ခုအသစ်တစ်ခုနဲ့ပွားပါမယ်Control G ကိုနှိပ်ပါမယ် Control နဲ့ G ကိုပေါင်းပြီးနှိပ်ပါမယ်ဒီ layer တစ်ခုပွားပြီးပါပြီ layer တစ်ခုပွားပြီးရင်ကျွန်တော်တို့အဲ့ဒီကနေမှ new layer အသစ်တစ်ခုခေါ်ပါမယ် create a new layer ကို click နှိပ်ပါမယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တင်ပြချင်တာက spot healing brush tool ဖြစ်ပါတယ်အဲ့တော့ဒါ spot healing brush tool ကို select လုပ်ပါမယ် select လုပ်ပြီးရင်ကျွန်တော်တို့ဒီပေါ်မှာ menu bar မှာရှိတဲ့ type မှာ content aware ကိုထားပါမယ်proximity mesh ထားပါမယ်ပြီးရင်ဒီ sample all layer ဆိုတာလေးကို check လုပ်ထားပါမယ်ဒီလို check လုပ်ထားပါမယ် Okay ဒါကိုရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ spot healing brush tool ရဲ့အကြောင်းလေးကိုကျွန်တော်ရှင်းလင်းပြောပြချင်ပါတယ် spot healing brush tool ကကျွန်တော်တို့ Photoshop application ကနေကျွန်တော်တို့ဒီနေရာမှာကိုဖျောက်ဖျက်ခြင်းတဲ့အဖူတွေအပိန်တွေအပေါ်မှာselect လုပ်ပြီးတော့ကျွန်တော်တို့ click လုပ်လိုက်တာနဲ့သူ့ရဲ့ဘေးနားမှာရှိတဲ့တင့်တော်တဲ့ skin ရဲ့ texture ကိုဒီနေရာမှာreplace ကျွန်တော်တို့အစားထိုးပြီးတော့automatically ကျွန်တော်တို့
Photoshop application ကနေပြုပြင်ပေးလိုက်တာဖြစ်ပါတယ် okay ဒီမှာတစ်ချက်ကြည့်ပါမယ် okay ကျွန်တော်တို့ဒီမှာဆိုလို့ရှိရင်keyboard မှာရှိတဲ့လက်သေးကွင်းလေးကိုညာဘက်ကွင်းလေးကိုနှိပ်ခြင်းအပြင် size ကိုကြီးလို့ရမယ်ပြီးရင်ဘယ်ဘက်ကွင်းလေးနှိပ်ခြင်းအပြင် size ကိုသေးလို့ရမယ် okay ကျွန်တော်တို့ကဒီအဖူကလေးအပေါ်မှာထောက်ပါမယ်ထောက်ပြီးရင်ဒီအဖူကလေးကိုပုံမူပြီးတော့ area ကိုခြုံငုံမိအောင်ညာဘက်လက်သေးကွင်းလေးနဲ့ဒီလောက်ဆိုရင်အဆင်ပြေပါပြီ okay ဒါဆိုလို့ချင်းဒီပေါ်မှာရွေးပြီးလိုက်တာ ਨੇ okay ကျွန်တော်တို့ကmouse မှာဆိုလို့ချင်းလဲ click လုပ်မယ်ကျွန်တော်တို့ keyboard ရဲ့ mouse pad ပေါ်မှာဆိုလဲ click လုပ်လိုက်တာ ਨੇ သူ့ရဲ့အနီးဆက်ဆုံး area မှာရှိတဲ့ skin texture ကိုဒီနေရာမှာရွှေ့ပြီးတော့သူကအစားထိုးပေးလိုက်တာဖြစ်ပါတယ် okay ဒါဆိုလို့ချင်းစောစောအဖူလေးဖြောက်သွားပြီ okay ကျန်တဲ့အဖူတွေကိုလည်းကျွန်တော်တို့ဒီလိုနည်းနဲ့ကျွန်တော်တို့ကဖြောက်ပြလို့ရပါမယ်ကျွန်တော်တို့ဒါကတော့ spot healing brush tool ကိုအသုံးပြုပြီးတော့ကျွန်တော်တို့ skin ပေါ်မှာရှိတဲ့အဖူးအပိတ်နေကျွန်တော်တို့ wet chan တွေကိုဘယ်လိုဖြောက်ဖြတ်မယ်ဆိုတာလေးကိုကျွန်တော်တင်ပြပေးခြင်းဖြစ်ပါတယ် okay ဒါပြီးလို့ရှိရင်ကျွန်တော်နောက် tools တစ်ခုနဲ့ဘယ်လို edit လုပ်မလဲဒီကျွန်တော်တို့ blemish တွေကိုဘယ်လိုဖြောက်မလဲဆိုတာလေးကိုကျွန်တော်ထပ်ပြီးတော့ပြပေးပါမယ် okay ဒီ layer ကိုပြန်ပြီး delete လုပ်လိုက်ပါမယ် okay layer အသစ်တစ်ခုကျွန်တော်တို့ပြန်ခေါ်ပါမယ် okay sorry ကျွန်တော် layer ကိုခေါ်တော့ဘူးဒါကတော့ကျွန်တော်တို့ပွားထားတဲ့ layer ပေါ်မှာပဲကျွန်တော်တို့ဘာကိုသုံးပါလဲဆိုတော့ healing brush tool ကိုအသုံးပြုမှာဖြစ်ပါတယ် healing brush tool ကိုအသုံးပြီးရင်ကျွန်တော်တို့ဒီမှာဆိုရင် current layer ပေါ်မှာပဲ edit လုပ်မှာဖြစ်ပါတယ်ကျွန်တော်တို့ဒီ tools ကတော့ healing brush tool ဆိုတာကကျွန်တော်တို့ဒီ spot လေးကျွန်တော်တို့ wet chan လေးတောင်မှအဖူးအပိတ်ကလေးရဲ့ဘေးနားမှာရှိတဲ့ area တစ်ခုကိုကျွန်တော်တို့က predefine ကျွန်တော်တို့ကကြိုတင်ရွေးချယ်ပြီးတော့အဲ့ဒီနေရာမှာရှိတဲ့ skin texture ကိုဒီအဖူကလေးပေါ်မှာအဖူအပိန်ကလေးပေါ်မှာရွှေ့ပြောင်းပြီးတော့အစားထိုးပြုပြင်ခြင်းနည်းလမ်းဖြစ်ပါတယ် okay အဲ့ဒီတော့ကျွန်တော်တို့ဒီဘက်ဘယ်နာက skin texture ကိုဒီနေရာကိုရွှေ့မလဲဆိုလို့ရှိရင်ကျွန်တော်တို့ကတနေရာမှာရွေးလိုက်ပါမယ်ရွေးပြီးရင်ကျွန်တော်တို့ keyboard ကနေမှ option alter ကိုနှိပ်ပါမယ်နှိပ်ထားပြီးရင် click နှိပ်လိုက်တာ ਨੇ အဲ့ဒီနေရာလေးကိုရွေးထားပါရတယ်ရွေးထားပြီးရင်ကျွန်တော်တို့ဒီနေရာကိုရွှေ့ပြောင်းပြီးတော့ကိုဖြောက်ချင်တဲ့အဖူးအပေါ်မှာနှိပ်လိုက်တာ ਨੇ ကျွန်တော်တို့စောစောကရွေးထားတဲ့နေရာမှာရှိတဲ့ skin texture ကိုသူက automatic ရွှေ့ပြီးတော့အစားထိုးပြောင်းပေးလိုက်တာဖြစ်ပါတယ် okay ကျွန်တော်တို့လိုချင်တဲ့နေရာကို control alter click နဲ့ရွေးပြီးရင် skin texture လေးကိုကျွန်တော်တို့ကစိတ်ကြိုက်ပြောင်းလဲပြီးတော့ပြုပြင်နိုင်မှာဖြစ်ပါတယ် okay ဒါကတော့ကျွန်တော်တို့ဒီ skin ကိုကျွန်တော် healing brush tool အသုံးပြုပြီးတော့ skin ပေါ်မှာရှိနေတဲ့ပူအပိတ်နေကျွန်တော်တို့ wet chan တွေကိုဘယ်လိုအစားထိုးပြီးတော့
ဖြောက်ဖြက်ပြီးedit လုပ်မလဲဆိုတာကိုပြပေးတာဖြစ်ပါတယ်နောက် tools တစ်ခုကျွန်တော်ထပ်ပြီးပြပေးပါမယ် okay ဒီ layer လေးကိုကျွန်တော် delete လုပ်လိုက်ပါမယ်ပြီးရင် background layer ကိုကျွန်တော်ပြန်ပြီးတော့ control G နဲ့ပွားပါမယ်okay ဒါကတော့မပြုတ်ပြင်နေရဖြစ်ပါတယ်ဒါကို control G နဲ့ကျွန်တော် layer အသစ်တစ်ခုပွားပါမယ်ဒီ layer ကို select လုပ်ပြီးရင်ဒီနောက်တစ်ခု tools တစ်ခုကတော့ပါလဲဆိုတော့ patch 2ဖြစ်ပါတယ် patch 2ကိုဘယ်လိုသုံးမလဲကျွန်တော်ပြပါမယ် patch 2ကတော့ဒီနေရာမှာကိုကဖြောက်ဖြက်ခြင်းနဲ့ဖူလေးတွေအပိန်ကလေးတွေကိုအပေါ်မှာကျွန်တော်တို့ click နဲ့ပြီးတော့ selection ရွေးလိုက်ပါမယ်ဒီလိုရွေးလိုက်မယ်ရွေးလိုက်ရင် okay selection ရပြီ okay ကျွန်တော်တို့ကဒါဆိုလို့ရှိရင်ဘယ်နေရာက skin texture ကိုဒီနေရာကိုအစားထိုးရွှေ့ပြီးတော့edit လုပ်ချင်တာလဲဆိုရင်ကျွန်တော်ရွေးမယ်ဒီနေရာက skin ကိုဒီနေရာမှာရွေးမယ်သို့မဟုတ်ဒီနေရာ skin ကိုရွေးမယ်ရွေးလိုက်တာနဲ့ click လုပ်လိုက်ရင်ဒီနေရာမှာကြောင်းလဲပြီးတော့edit လုပ်ပြီးဖြစ်သွားပါမယ်ဒီမှာဆိုရင်ကျွန်တော်တို့ကဒီအပူလေးကိုဒီလိုရွေးလိုက်မယ်ပြီးရင်ဒီလိုကျွန်တော်တို့ကဘေးနားကိုရွှေ့ပြီးတော့ edit skin select လုပ်လိုက်တာနဲ့ဒီနားက skin texture ကဒီအပူလေးနေရာမှာအစားထိုးပြီးတော့ကျွန်တော်တို့ကြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်โอเคဒီနီလန်းတွေကအင်မတန်ရိုးရှင်းပြီးတော့လွယ်ကူပါတယ်ကျွန်တော်တို့portrait photography တွေကိုမှာဓာတ်ပုံတွေကိုပြုပြင်တဲ့နေရာမှာဒီနီလန်းတွေကိုယ့်ရဲ့စိတ်ကြိုက်ကိုအားတာတဲ့နီလန်းတွေနဲ့အသုံးပြုပြီးတော့ skin တွေပေါ်မှာရှိတဲ့ blemishes တွေကျွန်တော်တို့အဖူတွေအပိတ်တွေဝက်ချန်တွေကိုဒီလိုနီလန်းနဲ့ကျွန်တော်တို့ဖြောက်ဖြက်ပြလို့ရပါမယ်ဒါဆိုကျွန်တော်တို့ကနောက်တစ်ဆင့်မှာဒါပြီးရင်နောက်တစ်ဆင့်မှာကျွန်တော်တို့က frequency separation ကိုအသုံးပြုပြီးတော့ skin ကိုပို့ပြီးတော့ဒီတဲ့ပုံချောမွေ့အောင်edit လုပ်မှာဖြစ်တဲ့အတွက်ဒီလိုအဖူတွေအပိန်တွေကိုကြိုတင်ဖယ်ရှားထားရမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီ tools 3ခုကိုအသင့်တော်ရာကိုနဲ့နှစ်သက်ရာtools ကိုအသုံးပြုတော့ skin texture တွေမပြောက်ပြက်စေပြီးနဲ့အဖူတွေအပိန်တွေကိုဘယ်လိုကျွန်တော် edit လုပ်မယ်ဆိုတာဒီကိုကျွန်တော်တင်ပြပေးခဲ့တာဖြစ်ပါတယ်အားလုံးပဲဂျင်းနဲ့သဘောကျလိမ့်မယ်လို့ကျွန်တော်ယုံကြည်စပါတယ်ကျွန်တော်ဥသက်မော် photography ရဲ့ tutorial တွေကိုကျွန်တော်တို့နောက်ထပ်လည်းလာရောက်ပြီးတော့အားပေးလဲပါဦးလို့ကျွန်တော်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါကတော့ after edit ပါဒါကတော့ before ပါဒါကတော့ after ပါ okay အားလုံးပဲမင်္ဂလာပါနောက်ထပ် tutorial တွေမှာထပ်ပြီးတော့ဆုံတွေ့ကြပါစို့အားလုံးကိုဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်